ပယေခါကွေအဘယံတဒါနာဂရာဇနာမာတိအဘယံတဒါနာဂရာဇနာမာတိတုပန္နာတောခေမမဂတိဗုဒ္ဓောတုပန္နာတောခေမမဂတိဗုဒ္ဓောအဘယံတဒါနာဂရာဇနာမာတိတုပန္နာတောခေမမဂတိဗုဒ္ဓောတနာဟိဝါစာဟိဥပဝယန္တံတနာယဝါစာဟိဥပဝယန္တံနာဂံတုပန္နာတရဏမဂန္တုဗုဒ္ဓံနာဂံတုပန္နာတရဏမဂန္တုဗုဒ္ဓံတနာယဝါစာဟိဥပဝယန္တနာဂံတုပန္နာတရဏမဂန္တုဗုဒ္ဓံအဘယန္တနာဂရာဇနာမာတိတုပန္နာတောခေမမဂတိဗုဒ္ဓောတဏှာယဝါစာဟိဥပဝယန္တံနာဂံတုပန္နာတရဏမဂန္တုဗုဒ္ဓံကောင်းပြီဒီပယခဝေဆိုလိုချက်ကတော့ရှေ့မှာဆိုခဲ့တဲ့အတိုင်းပဲဒါမအောင်တော်တွေကိုငကားမင်းနေလာတယ်ပြီးကြလို့ရှိရင်ဂလုံးနေလာတယ်ဆိုတော့ဒီမအောင်တော်တဲ့မှာငကားနဲ့ဂလုံးနဲ့တွေ့ပြီပေါ့ဗျာအဲ့လိုတွေ့တဲ့အခါမှာဒါမြတ်စွာဘုရားရှင်ရဲ့ရှေ့မှာရောက်တဲ့အခါသူတို့ရဲ့အခြေအနေတွေကိုဒီတော့မှဒီပိုက်မှာပြထားတယ်တော့ဘယ်လိုပြထားလဲဆိုလို့ရှိရင်တရားတဲ့အဲ့နဂါကလုံးတို့မဟာဝန်တို့ဝယ်ပေါင်းစုံမိရထိုအခါ၌တဲ့နော်နာဂရာဇနံစောကပြုခဲ့ပြီးတဲ့နဂါမင်းတွေတုပန္နတော်ဂလုံးရဲ့ဘေးရန်ကနေပြီးတော့တဲ့အဘယံမကြောက်မလန့်ဖြစ်ရခြင်းသည်အာတိဖြစ်ပြီးတဲ့တော်ဆိုလိုတာကတော့နဂါဆိုတာကဂလုံးရဲ့အစာဖြစ်တယ်သို့တော့ဒီမဟာဝန်တို့ရဲ့မှာကြတော့ဒါမြတ်စွာဘုရားရဲ့ရှေ့မှာရောက်နေတဲ့အခါမှာတဲ့မြတ်စွာဘုရားရှင်ရဲ့ဒါတကူတော်မေတ္တာတော်နဲ့ဒီနဂါးတွေကဂလုံးရဲ့ဘေးရန်ကြောက်စရာမလိုဘူးတဲ့ဂလုံးတွေကလည်းပဲဒါနဂါးတွေကိုဒီနေရာမှာတော့အနေကင်းလုပ်ခွင့်ပေးတယ်ပေါ့နော်ဆိုလိုတာကတော့ဒါဘုရားရှင်ရဲ့မေတ္တာတော်တကူတော်တွေနဲ့နဂါးတွေကိုစောင့်ရှောက်ပေးထားတယ်ပေါ့နော်သူတို့ရဲ့အခြေအနေကဘယ်လိုရှိလဲဆိုရင်နာဂါတဲ့နဂါးမင်းတို့ဒီ၎င်းဂရုလာတုပန္နာဂလုံးတို့ဒီ၎င်းတဲ့တဏှာယဝါစာကြီးဆိုတာကနုညံ့ပြည့်ပြည့်တဲ့စကားကိုဆိုလိုတာပေါ့နော်တဏှာယဝါစာကြီးနုညံ့ပြည့်ပြည့်ချစ်ပွဲသောစကားတို့ဖြင့်ဥပဝယန္တံဥပဝယန္တာဆိုတာဒါပြောဆိုနှုတ်ဆက်တယ်ပေါ့နော်ဥပဝယန္တာတဲ့အမေရင်းဆိုရင်ပမာလေပင်ပွေဖက်ပြီးတော့စကားပြောဆိုကုန်လျက်ဗုဒ္ဓံရန်သူပင်ဖြစ်တော်လဲမေတ္တာသက်ဝင်အောင်မိတ်ဆက်ပြီးတော်မူသောမြတ်စွာဘုရားရှင်ကိုယ်သာလျှင်တရဏံကိုးကွယ်ရာဟု၍အကံတုတရဏမကံတုမတရဏံအကံတုလို့ပုတ်ဖြတ်မယ်အကံတုပြုကြကုန်ပြီတဲ့ဒီခါဝိပရဲ့ဆိုလိုချက်ကတော့ဒါတည့်တဲ့အတိုင်းပဲငကားနဲ့ကလုံးဆိုတာကယံဘက်ဖြစ်တယ်တိုးတော့မြတ်စွာဘုရားရှင်ရဲ့ရှေ့မှာရောက်နေတဲ့အခါမှာတော့သူတို့ရဲ့အယံဘက်ဆိုတာမရှိတော့ဘူးဒါမိတ်ဆွေဖြစ်သွားတယ်ဘာကြောင့်လဲဆိုလို့ရှိရင်ဒါမြတ်စွာဘုရားရှင်ရဲ့တိုင်းစားမရှိတဲ့မေတ္တာတော်တကူတော်ကြောင့်ပေါ့နော်ဘာပဲပြောမဟာသမယတုတ်တော်ထဲမှာဒီလိုထူးဆန်းတဲ့အကြောင်းအရာတွေပါတယ်ဒါကြည်နူးစရာအကြောင်းအရာတွေပါတယ်ဒါကြောင့်မလို့ဒီတုတ်တော်ရွတ်ဖတ်ပွားများတဲ့အခါမှာဒီအကြောင်းအရာလေးတွေကိုဒါသိထိုက်တယ်နားလည်ပြီးမှရွတ်လို့ရှိရင်ပို့ပြီးတော့အကျိုးများတယ်ပေါ့နော်အောင်မြင်ပါစေဘေးကင်းပါစေအဆင်ပြေပါစေ